မင်္ဂလာပါခင်ဗျာကျွန်တော်နာမည်ဇွဲကူကူပါဇက်ကီက online training မှာကြိုဆိုပါရစေဗျခုကျွန်တော်တို့ count count a count blank count if ဒီ function အသုံးပြုပုံလေးကိုကျွန်တော်နဲ့အတူတူလေ့လာကြည့်အောင်ဗျပထမဆုံး function ကတော့ကျွန်တော်တို့ count function ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ count function ဆိုတာကကိန်းဂဏန်းလေးတွေကိုရှင်းတွက်တာပါအဲ့တော့ကျွန်တော်တို့ formula လေးစရေးကြည့်ပါမယ် formula လေးစရေးတော့မယ်ဆိုလို့ရှိရင်ညီမချင်းလေးထုတ်ပါတယ် count function ကိုသုံးမှဖြစ်တဲ့အတွက်count လို့ရေးလိုက်ပါမယ်ခွင်းစားလေးခံပါမယ်ဟုတ်ပြီကျွန်တော်ကဈေးနှုန်းတွေကို select ပေးကြည့်လိုက်ပါမယ်အန်တာလေးခောက်ကြည့်လိုက်ပါမယ်ဒါဆိုလို့ရှိရင် तू ကဒီမှာ6ခုရတယ်လို့ပြောပါတယ်အဲ့တော့ကြည့်မယ်1 2 3 4 5 6ဒီမှာဈေးနှုန်းတွေက6ခုပါတဲ့အတွက် तू ကအဖြေက6လို့အဖြေထွက်ပါတယ်အဲ့တော့ तू ကခောက်ဆိုတာကကိန်းဂဏန်းတွေကိုတီးတန့်ရေးတွက်တာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်ကဈေးနှုန်းတွေကိုမရေတွက်ဖဲနဲ့ကျွန်တော်ကဒီပစ္စည်းအမျိုးအမည်တွေကိုကျွန်တော်ရေတွက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့အန်တာလေးခောက်ကြည့်လိုက်ပါမယ်ဒါဆိုရင် तू က3ညလို့ပြပါတယ်ဘာကြောင့်လဲဆိုလို့ရှိရင် तू ကစာသားတွေဖြစ်တဲ့အတွက်စာသားတွေဆိုလို့ရှိရင် तू ကမရေတွက်နိုင်ပါဘူးအဲ့တော့ तू ကခောက်ဆိုတာကကျွန်တော်တို့မှတ်ထားမှာကကိန်းဂဏန်းတွေကိုတီးတန့်ရေတွက်တာပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဈေးနှုန်းတွေကိုပဲပြန်ပြီးတော့ရေတွက်မယ်ဒါပေမဲ့ဒီဈေးနှုန်းတွေထဲမှာကျွန်တော်တို့ကဈေးနှုန်းတွေကိုပြန်ပြီးရေတွက်မယ်အဲ့တော့အန်တာလေးခောက်မယ်ဒီမှာ6လို့เนาะကိန်းဂဏန်း6လို့ရတယ်ဟုတ်ပြီအဲ့တော့ဒီဈေးနှုန်းကိုကျွန်တော်ကဈေးနှုန်းမဟုတ်ဘဲနဲ့ကျွန်တော်ခက်ဖက်လို့ဒီစာသားလေးပြင်လိုက်မယ်เนาะစာသားလေးပြင်လိုက်မယ်ဘယ်လိုပြင်မလဲဆိုလို့ရှိရင်ခက်ဖက်လို့ပဲပြင်လိုက်မယ်ခက်ဖက်လို့ပြင်လိုက်မယ်ပြီးတော့ကျွန်တော်အန်တာလေးခောက်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာရေတွက်တာ9ခုလို့ရပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ခက်ဖက်ဆိုတာက तू ကစာသားဖြစ်နေတဲ့အတွက် तू ကမရေတွက်နိုင်ပါဘူးကိန်းဂဏန်းတွေကိုပဲတီးတန့်ရေတွက်တာဖြစ်တဲ့အတွက်1 2 3 4 5ဒါကြောင့်မလို့အဖြေက9ထွက်ပါတယ်နောက်တစ်ခုကျွန်တော်ဒီနေရာကိုဆဲကွက်အလိုလေးထားလိုက်မယ်အန်တာလေးခောက်လိုက်မယ်ဒါဆိုလို့ရှိရင် तू က4လို့ပြပါတယ်ဘာကြောင့်လဲဆိုလို့ရှိရင် तू ကကိန်းဂဏန်းတွေကိုပဲရေတွက်တယ်ဒီမှာစာသားတွေလည်းမရေတွက်နိုင်ပါဘူးပြီးတော့ဆဲကွက်အလုပ်ကိုလည်း तू ကမရေတွက်နိုင်ပါဘူးအဲ့တော့ကိန်းဂဏန်းက1 2 3 4ခုပါတဲ့အတွက်အဖြေက4ရပါတယ်ဒါလေးကတော့ count function လေးဖြစ်ပါတယ်နောက်တစ်ခုcount a ဆိုတာကတော့ကိန်းဂဏန်းနဲ့စာသားတွေကိုရေတွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ညီမချင်းလေးထိုးကြည့်ပါမယ်ထိုးပြီးတော့ကျွန်တော်တို့ formula ရေးပါမယ် sorry count a ခွင်းစားဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဒီကောင်လေးကို select ပေးလိုက်ပါမယ်ဈေးနှုန်းတွေကို select ပေးပြီးတော့အန်တာလေးခောက်လိုက်ပါမယ်ဒါဆိုရင် तू ကအဖြေ9ရပါတယ်ကိန်းဂဏန်းအနေနဲ့စာသားတွေကိုရေးတွက်တာဖြစ်တဲ့အတွက်ဒီမှာကိန်းဂဏန်းက1 2 3 4ခုပါပါတယ်စာသားက1ခုပါတယ်အဲ့တော့စုစုပေါင်းအဖြေက9ရပါတယ် तू ကဆဲကွက်အလုပ်ကိုမရေတွက်နိုင်ပါဘူးအဲ့တော့ဒီမှာကိန်းဂဏန်းတွေရောစာသားတွေရောရေတွက်လို့ရတယ်ဟုတ်ပြီကျွန်တော်ဒီဈေးနှုန်းတွေကိုမရေတွက်ချင်ပါဘူးကျွန်တော်ဘာရေတွက်မလို့ဆိုရင်ပစ္စည်းအမျိုးအမည်တွေကိုပဲရေတွက်မယ်အန်တာလေးခောက်မယ်ရပါတယ်ဒီမှာ6ခုရပါတယ်1 2 3 4 5 6ပြောချင်တာကတော့count a ဆိုတာကကိန်းဂဏန်းတွေလည်းရေတွက်တယ်စာသားတွေလည်းရေတွက်နိုင်တယ်ကိန်းဂဏန်းနဲ့စာသားရောရာတွေလည်းရေတွက်နိုင်ပါတယ်ဒါပေမဲ့ဆဲကွက်လို့ကိုတော့မရေတွက်နိုင်ပါဘူးဒါလေးက count a ပါနောက်တစ်ခု count blank အဲ့တော့ကျွန်တော်ညီမချင်းလေးထိုးပါမယ်အဲ့တော့ formula လေးစပြီးမှဖြစ်တဲ့အတွက်ညီမချင်းထိုးပြီးဆိုရင်ကျွန်တော်တို့ count blank ကိုရေးလိုက်ပါမယ် count blank ခွင်းစားဟုတ်ပြီ count blank ဆိုတာကတော့ကျွန်တော်တို့ဆဲကွက်အလွတ်တွေကိုရေးတွက်တာပါအဲ့တော့ဒီမှာဈေးနှုန်းတွေကိုကျွန်တော်အကုန်လုံး select ပေးလိုက်ပါမယ် select ပေးပြီးအန်တာလေးခောက်ကြည့်လိုက်မယ်သူကဒီမှာ1လို့ရပါတယ်အဖြေကဘာကြောင့်1ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဈေးနှုန်းတွေထဲမှာကျွန်တော်တို့ကသူကဆဲကွက်အလွတ်လေးပဲရေးတွက်တာဖြစ်ပါတယ်အဲ့တော့ဒီမှာဆဲကွက်အလွတ်လေးကတစ်ခုရှိတယ်ကျွန်တော်တွေကကိန်းဂဏန်းတွေနဲ့စာသားတွေဖြစ်တဲ့အဲ့တော့သူတို့တွေကိုမရေတွက်နိုင်ဘူးဆဲကွက်အလွတ်လေးပဲရေတွက်တယ်ဒါကြောင့်အဖြေက1ရပါတယ်နောက်တစ်ခုဒါလေးကတော့ count blank function သုံးထားတာဖြစ်ပါတယ်နောက်တစ်ခု count if ဆိုတာကတော့ကျွန်တော်တို့လိုချင်တဲ့အရာကိုရွေးပြီးတော့ရေတွက်တာပါအဲ့တော့ formula လေးစရပါမယ်ညီမချင်း count if ခွင်းစားလေးခံပါမယ်အဲ့တော့ဒီတစ်ခါကျွန်တော်ကပစ္စည်းအမျိုးအမည်တွေကို select ပေးလိုက်ပါမယ်ပြီးတော့ comma လေးခံလိုက်ပါမယ်နောက်ပြီးတော့ကျွန်တော်တို့ criteria ဆိုတာကျွန်တော်တို့လိုချင်တဲ့အရာအဲ့တော့ကျွန်တော်တို့လိုချင်တာဥမာကျွန်တော်မျက်မှန်ကိုပဲရေတွက်ချင်တယ်အန်တာလေးခောက်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာအဖြေက3လို့ပြတယ်ဘာကြောင့်3လို့ပြလဲဆိုလို့ရှိရင်ဒီမှာမျက်မှန်တစ်ချိန်ပါတယ်2ချိန်ပါတယ်3ချိန်ပါတယ်ကျွန်တော်တို့လိုချင်တဲ့မျက်မှန်က3ချိန်ပါတဲ့အတွက်သူကအဖြေက3လို့ပြတာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်ကမျက်မှန်ကိုမလိုချင်ဘူးကျွန်တော်ဘာလို့လိုချင်လဲဆိုရင်လက်ကင်ကိုလိုချင်တယ်အဲ့တော့ဆော့အတိုင်းပဲကျွန်တော်တို့ပစ္စည်းအမျိုးအမည်တွေကို
လိုချင်တဲ့ထက်ပစ္စည်းတွေကိုကျွန်တော်တို့ select ပေးလိုက်ပါမယ် select ပေးလို့ရှိရင်ကော်မာလေးခံပါမယ်အဲ့တော့ကျွန်တော်ကလက်ကန် A ကိုလက်ကန် A ဆိုတဲ့ကုန်ပစ္စည်းတစ်မျိုးကုန်ပစ္စည်းကိုပဲကျွန်တော်တို့ရေတွက်ချင်တယ်ဒါဆိုရင်လက်ကန် A ကိုတစ်ချက်နှိပ်လိုက်ပါပြီးတော့ under လေးခေါက်ကြည့်လိုက်ပါဒါဆိုလို့ရှိရင်သူက1လို့ပြပါတယ်ဒီထဲမှာကုန်ပစ္စည်းတွေအများကြီးတွေကမှလက်ကန် A ကဒီမှာတစ်ချိန်ပဲပါတဲ့အတွက်1လို့ပြပါတယ်ဒါလေးကတော့ count if function အသုံးပြုပုံလေးပဲဖြစ်ပါတယ်အဲ့တော့ဒီကနေ့ကျွန်တော်ပြောပြပေးသွားတာကတော့ count function လေးရဲ့ကျွန်တော်တို့ count a function လေးရဲ့ countblank function လေးရဲ့ count if function လေးရဲ့ပြောပြပေးသွားတာဖြစ်ပါတယ်အဲ့တော့အဆင်ပြေမယ်လို့ထင်ပါတယ်ဗျအားလုံးအဆင်ပြေကြပါစေဗျ